တရားနှလုံးပြောင်းချင်တရားနဲ့အားလုံးချင်ညနေသာသနာတော်နဲ့2560ခုနှစ်မြန်မာပြည်ဩဟာဘောဇံတက္ကတိ1380ခုနှစ်တဘောင်းနာကြီးကျော်စတေရီခရစ်နှစ်2019ခုနှစ်မရှနာ37ရည်ရန်ကုန်တိုင်းဒေသကြီးလက်ကုံမြေနယ်တာယာတော်ကုန်းစုဗရဲဘုံချင်းရရန်ကုန်မန္တလေးအမြန်လမ်းနိုင်နိုင်တည်မြေဆောင်ကြီးဓမ္မရတိမဟုတ်ရတာကြောင့်တိုက်ကြည့်တွင်နိုင်နစ်စင်မပြတ်သားဆယ်မပြတ်စည်ရင်ချစ်ပါပြုလို့အကောင်တတိယအကျဉ်းများဓမ္မရံဒီမဘောဝိပဿနာ10ရက်အတိတ်ကြာအလုံးနဲ့အလုံးပြီးအထုတရားစကံပွဲကြီးပြီ10ရက်မြောက်တော့အောင်ဝင်နေဒီ10ရက်မြောက်တော့အောင်ဝင်နေဖို့တွင်ဘုရားမရှိတော့ကံကံတော်အရှင်မြတ်တို့နဲ့တဘောဝတရားဝင်တရားနာတရားတရားအထုတော်မူကြပြီဆုံးတော်ယောဂိတော်ရှင်400ကျော်900တို့ဒီတိရသမารိပညာတေဃာတရားချင်းမြတ်ကုန်တော့ကိုအာယုံပြုပြီးတော့အာယုံသံနေသနတ္တောဘောဇေဆွမ်းမြတ်ပြည့်တဏိတာတရားမြွေညာရှိပြီးကာလယသက္ကလူတန်ကြတဲ့တရားကျင်တဲ့ပါရမီရှင်ကုသိုလ်ရှင်ကြီးများကတော့ရန်ကုန်တိုင်းဒေသကြီးဒလမြို့နီးအနန္တကံဝင်ကျင့်တဲ့နဘတော်မိဘများအားဘုဒ္ဓတာပန်းစင်ကျေးဇူးဆက်တော်အားဖြင့်ဥစုတိန်တော်မဆွေသမီးမယုံကြည်ပြအောင်မဆိုးကြောက်ကြည်ပြသာမောင်းထုံးစုတ်တိန်အနဝမိုးပွေယံမိသားစုများမှာလူတန်းစကပူဇော်ချက်ချင်းဖြစ်ပါလေအတ္တပါအလုရှိကြီးတို့သည်တဏိတာဆွမ်းပုဒ္ဓနာအာရဒါနလူတန်းစကပူဇော်ချက်ဒီအပြင်မှာဆွမ်းဆန်သော15ပိုင်းမြင့်မင်္ဂလာမြတ်တင်လာစိန်လန်းသစ်ပေသစ္စာဉာဏ်ဓမ္မပုမံမဟာယန္တတိုင်းအခန်းဆက်တိုင်းရဲ့ပြင်းနေတဲ့နဝကမ္မအလူဆောင်ရဲ့စုစုပေါင်း83,500ချက်တို့ကိုတရားဒီပွင့်ဉာဏ်ရှိပြီးလို့သူလည်းဆက်ကပူဇော်တမှုပူကြပါလေအတ္တပါအလူရှင်ကြီးများနဲ့တကောဗျာနိယဝိတိတိမှာတရားနာတရားထိုင်ကြောက်လာကြဘေကုံတော်အမေယပညီကုံမောင်နှမဆွေရာမျိုးတရားဝိသုရာစေအလုံးလို့ဟာပေါ်နေမြာเจซุสาพระจารยามีเตยานะโนนิธานวกะตันยุปาลิโตปะเรสะตมังปาระคะเนเตสะตันยุปาลิโตขันธวกะตันยุปาลิโตเนธัมมาเตนะนิปาลิโตวิทุฏฐิเมอัจฉกระณะมหาติกามหาปฏิปดันปาลิโตตุอเชนันฤพอจาตองดุขลนญาณไนบัญญาขันธะปริสัทธะมุปปะตะนันตยาโรอิตินันตยาโรติโกมหาจาติมีมนาจาจะติมีตยาปัญชินจิตตมุตโตทังโลกะจัตถาตะเวญญะสวะพะยาศีโกรอมญะจิติกุณณะโหอายุญุติโรนโมตัตตะทุจิญญะငြိညာဖြာပြကရောလိုက်ကြပါအောင်စုနာမတန်တေနဝတောတေနဟတောသမ္မာသမ္ဗုဒ္ဓတာနာမတန်တေနဝတောဆရာတော်ဘုရားကြည်ဉာဏ်တော်ကိုဥဋ္ဌိမထားပြီး
တို့ကအမြဲတမ်းစင်ချင်နှလုံးသွင်းဖို့သင်္ခါပစ်တာကအယားယားအကြောင်းအကျိုးကိုစင်ချင်ပါအယားယားပါတယ်လေအကြောင်းကိုစင်ချင်ပါအေးတပြေပါအယားယားပါတယ်လေအကြောင်းကိုစင်ချင်ပါချင်းဝမ်းခံရတာလေအကြောင်းကိုဒီကဲခံရတယ်အကြောင်းကလည်းပုဂ္ဂိုလ်တရားလာဓမ္မအကျိုးကလည်းပုဂ္ဂိုလ်တရားလာဓမ္မလားအေးလို့ရောင်းတရားနာနေတဲ့ခန္ဓာဗနပါလေ။ဒါကိခန္ဓာ၅ပါးပရိစ္ဆေသမောပ္ပလို့ရပဲကွယ်။အိမေပါ။ဒါနဲ့ကွယ်ခန္ဓာ၅ပါးကြီးကဗာတ္တစ္စာ။ဗာတ္တစ္စာ။ဒါနဲ့နေစနေမြတ်ဒီခန္ဓာကြီးကဩနာတိမွဲကွဲတွေနဲ့အပြင်မှာနေစနေမြတ်နာတုံးခြင်းကြိုက်ခဲတွေနဲ့အေးအနိစ္စမခံနာခံရတာ။ဒါကြောင့်အနိစ္စခံရတဲ့အတွက်ကြောင့်ဗာတ္တစ္စာ။ဗာတ္တစ္စာ။ဒါဒီအနိစ္စခံရတဲ့ခန္ဓာကြီးအလိုလိုရတာအကြောင်းတရားကြ။ဗာတ္တစ္စာ။အဲ့ကြောင့်များတို့ကြည့်တော့အတိတ်အကြောင်းချင်းရဘယ်နှပါတော့သူကပြောတော့လေအတိတ်အကြောင်းချင်းမှာပါသူကတော့အနည်းကွက်ပြည့်တွေ့လားပါတယ်လေအတိတ်အကြောင်းချင်းရမှာပါအတိတ်အကြောင်းချင်းရငါးပါးဆိုတော့ကပရိစ္ဆေသမုပ္ပါဒ်ရပဲကွယ်အေးပါပါဒါပြည့်ပြမှာအတိတ်အကြောင်းချင်းရဘယ်နှပါငါးပါးကပါတယ်တော့ကြောင့်ချင်းရကပုဂ္ဂိုလ်တ ত্ত্ব လားဓမ္မဓမ္မဆန္ဒကြောင့်ဓမ္မလားဆင်းရဲကြောင့်ဓမ္မဆင်းရဲဓမ္မဒါနဲ့ဘုရားရှိခိုးသွားပြီးတော့ကုသိုလ်ကောင်းမှုတွေပြုရမှအေးဟောပုံဒီပွားရပါစေဟောခန္ဓာဒီခန္ဓာရပါစေယာတိကုန်သိတူမြားစေအာနာမဝါကြီးညာကြီးမားမြားစေလို့ဒီအဲ့လိုလောကီအာယုကာမကုန်တွေကိုဆူတောင်းနေတာဘယ်ပုံဘယ်ကဘယ်ခန္ဓာဘယ်စัจ java ရင်းမင်းခန္ဓာပဲရတဲ့ကစားဟိဘာသစ္စာရမှာဘာသစ္စာအဲဒုက္ခသစ္စာရမှာမသိတာကဝိညာဉ်ဒီတော့ဟောခန္ဓာဒီခန္ဓာဟောပွားဒီပွားရာချောင်းတွေပြုလုပ်လိုက်တာကဝိညာဉ်ပြုလုပ်ရင်ကလည်းဟောပုံဒီပွားလိုချင်တာကဝိညာဉ်ဘုရားပြည်နဲ့ဆွဲလန်းတာကဝိညာဉ်ဘုရားကဘုဒ္ဓဘုရားနဲ့တောင်းဆိုပြုလုပ်နေတာကဘဝဆိုတာကကံမဘဝဒီဝါပြန်ပါလို့ကံမဘဝဒီဒါကြောင့်ဒီအတိတ်အကြောင်းချင်းရဘယ်နှပါဒီအတိတ်အကြောင်းချင်း၅ပါးကယောက်ျားမိမပုဂ္ဂိုလ်တ ত্ত্ব မိမိသူတော်ဘာသာဘယတရားမြန်မာလားဓမ္မဒါနဲ့အတိတ်အကြောင်းဓမ္မကြောင့်ဘာပေါ်ရလဲပစ္စုပန်သုမအတိတ်အကြောင်းချင်းရ၅ပါးကြောင့်ပစ္စုပန်သုချင်းရ၅ပါးဒီအတိတ်အကြောင်းချင်းရ၅ပါးကဘာသစ္စာသုယဘာအကျိုးချင်းရ၅ပါးကဒုက္ခသစ္စာအဲဒီဘဝမှာအော်ဒီဘဝလည်းဘုံနာဒီဘဝပဲဖြစ်ဖြစ်ဒုက္ခသစ္စာနေတိုင်းနေဆက်ခံရတာပဲဟောဒီလိုဒီတရားမျိုးယောဂီတို့ဘုံတို့မနာဘူးဆိုရင်သိအောင်မလားမသိရင်မသိတာကဒုက္ခသစ္စာမသိဘဲနဲ့ဘဝအရာအကြောင်းတွေပြန်လုံးမှာကဒီလိုရင်ကလည်းဘုံတို့ကလိုချင်တာကဘုရားပြည်နဲ့ဆွေးနွေးတာကအာဓုတာကအပိမာနာပုစုပမာနာအာဓုတာမှာအကြောင်းချင်းရမနာပါပြောတော်ပါလေတော့ဘုံဘုကမလေးပွားတွေနဲ့တန္တမန္တယမနာဂါထာမန္တအင်းအိုင်လက်ဖွဲ့ခနဲ့လေးနဲ့ဟောလာရေအာဇူပြေနံပြေနဲ့လောကီအာယုံကာမကောင်းနဲ့ဘုံဘဝတွေတုတ်တရတုတ်တကြောင့်ရရှိရရရှိကြောင်းမျိုးကိုအေးပန်းစားပြီးတော့မှအုံမံကပြောပွဲအကြီးကျယ်တွေထိုးပြီးတော့မှဆောင်ရွက်နေပြီဆိုတော့ကသူ့ဝန်းထဲမှာအတိတ်အကြောင်းချင်းရဘဏ္ဍာကိန်းပါရေရေမရေရေမဘဏ္ဍာကိန်းကိုယ်ကိုယ်တိုင်လည်းဘုရားရှိခိုးသွားတော့အဲ့ဒီလိုအုံမွန်းငပြောတဲ့ဘေဒင်ရေရရဓာတ်ရိုက်တက်စံတန္တရမန္တရဗေမနာတွေနဲ့အေးအဲ့ဒါတွေရှောက်လုံးနေပြီဆိုရင်လည်းကိုယ်ဝန်းနဲ့မှလည်းပဲအတိတ်အကြောင်းချင်းပစ္စုပန်အကြောင်းချင်းဟာဘဏ္ဍာကိန်းပါငါးပါးကဘုသူလည်းမြေတော့တဏ္ဍာဘဝနဲ့ဘဝဝိညာဉ်တင်တာကသဘောပေါက်မလားအေးဒါကြောင့်ကိုယ်လုံးနေတဲ့အလုံးတော့ဒါလေဓမ္မနဲ့ဒါကြောင့်ဓမ္မနဲ့ဘဝကိုတစ်ထပ်တည်းကြောက်အောင်နားလည်တတ်ဖို့လိုတယ်မှန်ပါပါ
အကုဘဝမှာလက်တွေ့လှူရှားယောဂတာဘုရားရှိမှာအဲ့တော့ဒကုကမလေးဘဝနဲ့စူးကောင်းနေရှိပြီလို့ဒါပေမဲ့ဩဒါတွေဟာဒီပစ္စုပ္ပန်အကြောင်းချင်းညာငါးပါးဝိနမကိန်းလို့လုပ်ဖြစ်တာပါလားပစ္စုပ္ပန်အကြောင်းချင်းညာငါးပါးကနန္ဒမအဲ့ပစ္စုပ္ပန်အကြောင်းချင်းညာငါးပါးကနန္ဒမပစ္စုပ္ပန်အကြောင်းချင်းညာငါးပါးကနန္ဒမနန္ဒမဩပြီးတဲ့အခါကျတော့ခန္ဓာကိုယ်ယုတ်ခန္ဓာကြီးကအာကဝစီကံကလည်းပြောလိုက်ရတာစုတောင်းလိုက်ရတာပုတ်တော့ပုတ်တော့ကာယကံကလည်းအုံလေးတတ်တပတ်တာပြင်လိုက်စင်မောမှန်လိုက်ရတာဟောဒါပြီကာယကံနဲ့ပြင်စင်မောမှန်ခြင်းဝစီကံနဲ့စုတွေတောင်းနေခြင်းကာယကံဝစီကံကယုတ်တရားဖြင့်ကာယကံဝစီကံကယုတ်တရားဖြင့်ကာယကံဝစီကံကယုတ်တရားဝိနေကံဒီမှာဟဲ့အတိတ်ကြောင့်ချင်းရငါးပါးကနန္ဒေယပစ္စုပန်အကြောင်းချင်းရငါးပါးကနန္ဒေယနန္ဒခိုင်းလို့ယောဂလို့ပြောနန္ဒခိုင်းလို့ယောဂလို့ဟောဘယ်ဘဝဘယ်ခန္ဓာရရမြစ်ဆက်ကံခန္ဓာကြီးရမှာပဲလို့မသိတာကနန္ဒေယမသိတဲ့ကဟောကုန်ဒီဘဝဟောကန္တေကနာလိုချင်တာကဘုန်းမရမြင်ဆွဲလန်းတာကဘာလို့ဒီလိုအထုတာကဘာကြောင့်ဒီပြုလုပ်လိုက်တာကသင်္ခါရကဘာကြောင့်ပစ္စုပ္ပန်အကြောင်းချင်းရာဘယ်နှပါ။ဘာ။ဒီအဲ့လိုပစ္စုပ္ပန်အကြောင်းချင်းရာ၅ပါးကြောင်းကြည်စံအနာကအကျိုးချင်းရာဘယ်နှပါပြန်ရ။အဲ့တော့ကြည့်လိုက်စမ်းပါဦး။ခန္ဓာရလေသမျှဒုက္ခဖြစ်လေသမျှအမျိုးမျိုးသောလောကဓာတ်နဲ့ပြည့်လေသမျှအလိုလိုလားအကြောင်းကျိုးလား။အကြောင်းကျိုးကိုဖြန့်လိုက်တော့ချင်းရာဘယ်လောက်လဲ ?20 ချင်းရာဘယ်လောက်လဲ ?20 အကြောင်းချင်းရာပါပါပစ္စုပ္ပန်ကြောင့်ချင်းရာပါပါပစ္စုပ္ပန်အကြောင်းချင်းရာပါပါအနာဂတ်ကြောင့်ချင်းရာပါပါအတိတ်ကြောင့်ချင်းရာ၅ပါးကပုဂ္ဂိုလ်တ attva လားဓမ္မဓမ္မပစ္စုပ္ပန်အကြောင်းချင်းရာကလည်းပုဂ္ဂိုလ်တ attva လားဓမ္မဓမ္မပစ္စုပ္ပန်အကြောင်းချင်းရာကလည်းဓမ္မအနာဂတ်အကြောင်းချင်းရာလည်းဓမ္မဟောထုတ်လိုက်တော့အကြောင်းဓမ္မကြောင့်အကြောင်းဓမ္မကြောင့်ကျောင်းဓမ္မကြောင့်အကျိုးဓမ္မပေါ်တာပဲကောင်းွေဆုံးွေပဲငွေရရစည်ရတာချမ်းသာတာချီးမွမ်းတာတဲ့ကံကအေးရုပ်ချောတာရုပ်ဆိုးတာအတိုင်းဝန်းတောက်တဲ့နာအတိုင်းဝန်းမရှိပဲတကောင်ပြည့်ပြည့်နေတာဟုတ်လားရေအမျိုးမျိုးအမျိုးမျိုးတော့အမျိုးမျိုးတော့အကျိုးဓမ္မတည်းများဘယ်ပုဂ္ဂိုလ်ဘယ်တတ္တဝါဘယ်သူအပေါ်မှာမှပြည့်ပြည့်ဝေမှာပုတ်ကတ်တာလည်းမရှိပါစေနဲ့အမှန်တော့ရုပ်ကလို့ချုပ်လိုက်လို့ရှိရင်အကျိုးဓမ္မတည်းများအကြောင်းတရားကြောင့်အကျိုးတရားဖြစ်နေတာပြောပါလေ။အကြောင်းတရားကြောင့်ကျိုးတရားဖြစ်နေတာ။အကြောင်းဓမ္မကြောင့်ဘာပေါ်ရလဲ။အကြောင်းဒီသိစ။အကျိုးဒီမဟုတ်ပါ။အကြောင်းဒီသိစ။အကျိုးဒီမဟုတ်ပါ။ပေါင်းလိုက်တော့သိစမဟုတ်ပါ။အကြောင်းကလည်းပုဂ္ဂိုလ်တရားလားဓမ္မလား။အကျိုးကလည်းပုဂ္ဂိုလ်တရားလားဓမ္မ။ဟုတ်ပါပြီ။အကြောင်းဓမ္မကြောင့်ဘာပေါ်ရလဲ။အကြောင်းကျိုးပဲလို့ယောဂလူနားလည်လိုက်တော့အေးနာနာဟောပစ္စည်းဥစ္စာတွေကိုခံရတဲ့ဓမ္မလက်ကံနဲ့လူကံအေးအကြောင်းကျိုးပေါ့ကိုကအတိတ်ကသူမြတ်ပစ္စည်းပစ္စယကိုဒီလိုမတော်မတရားလုပ်ခဲ့လို့ဒီကနေ့ကိုပစ္စည်းပစ္စယတွေကိုမတော်မတရားပြုခံရတာပဲလေအေးဒါနဲ့အကြောင်းဓမ္မကြောင့်ဘာဖြစ်တာလဲဘုရားဖြစ်တာလဲဒါသူပိုင်စဉ်သူလာယူတာအကြောင်းကျိုးပဲအတိတ်ကကိုကိုယ်တိုင်းကအေးအတိတ်ကဖြစ်နေတာနိုင်ငံခိုင်းနေတဲ့ယုကအကောင့်တဲ့ပေါ်တော့ဒီကတိခန္ဓာနဲ့ပြန်ပြီးတော့ကျွေးဆက်ရတာလေခန္ဓာနဲ့ပြန်ပြီးတော့ဘာကျွေးဆက်ရတာအဲ့တော့ယုတ်ကဲတူလောရနဲ့တည်းဩအကြောင်းဓမ္မကြောင့်အကျိုးဓမ္မပဲလို့အကြောင်းချုပ်ပေါ်ဉာဏ်ရှင်တော့ယုတ်ကလူရဲ့ကိုကိုကိုအပြစ်တင်ဝေဖန်ပုခတ်တိုက်ခိုက်မဲ့တတ္တရာဒိဋ္ဌိလာအောင်လားဟမ်နောက်လို့ရှိရင်ယုတ်ကလူတရားမှန်တာအာနောက်လို့ရှိရင်လေတို့နားမလည်တဲ့အခါကျတော့ငါ့ဝါငါ့ကိုကိုကိုပါလို့တိတိကျကျအဲ့ဒါကိုကိုတိတိကျကျတော့ဘာဒိဋ္ဌိတရားတိတိကျကျအဲ့ဒီငါလို့လို့ငါရဒါဒါအစိကတ္တဘာကအရှင်ကြီးဘုရားမှာဒုက္ခမိမိပြုလို့မိမိရတာလားလို့ပြောဘုရားကပါတယ်တမန်ဘုရားဘုရားကပါလို့ဒီယူနေတာဒိဋ္ဌိရဲရဲပြောဘာယေဒိဋ္ဌိကိုတော့ပါဘုရားဒါဒိဋ္ဌိတရားတိတိကျအဲ့တော့ယောဂလူဒီလောက်ဒီတရားကိုတတ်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 နာလို့နေ့တိုင်းနဲ့ရှင်းပြနေတဲ့ဂျာတွေကလောကနဲ့တွေ့ကြုံလာတဲ့အခါမှာလောကရန်တိုက်တဲ့အခါမှာ
chung bình lên chào yên bác sĩ chân chân khổng nhìn lù và dù mi vài bà ra nhìn lù thì ăn lùi mà chê ta bên này mà khăn chí mà khăn ta bên này ta thấy thấy được rồi ta thấy thấy này số nhà lùi sử dụng thầy hàm nhà cô bia mì đọc nây sẹt khăn nhà lùi sử dụng nó ồ ngà tê á sẽ khăn nào vấn đà thì đám mắt nè bà hoa của ta ta lên chạm ngà mà lùi bình này đi bà ta ngà khăn đà còn nhà mì đọc đi bà ta nga dhamma go khamma ma myin nai le ba la lo kwa ko song phyat ba sin wa sin ya la e da ja ba lo lo ra na de de e a chang dhamma ja a chu dhamma paw la be lo nya a lo nya yo de khanna nya ya aw sin chin lai me so yin pyin pyin tan tan ji khan sa me ya a chang ko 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 pyan mi nei set le ya a chang le ho khanna paw ba ya lo a de ba go sin yin lai lo เจ้ามาแล้วปกติตัตตวาลาธรรมลาได้อจุอ่ะบ่ได้แต่อจุก็มาจากบ่ก็ได้แล้วได้นั้นดอกละเนี่ยไม่ได้ไปได้บลุสงญาได้มั้ยล่ะครับอจุแล้วอจุก็เนี่ยชื่อน่ะนมัสติกุกุก็ปิดติมั้ยตัตตระปิดติมีมุล่ะครับอ๋อนัตตะกายุโลตุรวาจุโลมิมิดอกายอกตาล่ะหรือไม่มีล่ะครับแต่มีเราเนี่ยก็จะงาดีอยู่ ပါပြည်သူကတရားခံရသူကတရားဆိုတော့တော့ရုပ်တွေသာဩစေတဒိဋ္ဌိဗာဒိဋ္ဌိဩစေတဒိဋ္ဌိအဲပြဿနာပြုံးတရားရှိတာလဲအစမပြေမှုပေါ်လာတိုင်းဟိုလူပြဿနာရှာဒီလူပြဿနာရှာဟိုလူဝေပန်ဒီလူပုက္ကဟိုလူတိုက်ခတ်ဒီလူတိုက်ခတ်ဟိုလူကြောက်မှာဒီလူကြောက်မှာဟိုကောင်းကြောက်မှာဒီကောင်းကြောက်မှာနဲ့ဩပြဿနာရှာလို့ကိုမမင်းနိုင်ဘူး အဲ့တော့ဒီလိုပြဿနာတွေရှောက်ရှာနေဗမာလက်ငင်းချမ်းရရမယ်ကိုကိုယ်တိုင်တရားတွေတော့မငင်းချမ်းနိုင်ဘူးဟုတ်မလားကိုကိုယ်တိုင်တရားတွေတော့မငင်းချမ်းနိုင်တာပြပတ်ဝဲကြီးငင်းချမ်းရရဖို့လွယ်ပါမလားလွယ်ပါဘူးအဲ့တော့ငင်းချမ်းရအစ်အမှန်ရတယ်အရာရာအကြောင်းအကျိုးကိုစင်ကြင်ပါဘိအရာရာပါတယ်လဲအကြောင်းအကျိုးစင်ကြင်ပါအဲ့တော့တားလိုက်ရလဲအမေနဲ့အမေစီကဒီလိုစဉ်းစားတောင်းလို့အမေကဘယ်တော့မှမဖ
ติกามาบอกว่าอาจารย์จะบอกအဲ့တော့အကြောင်းကျိုးလို့ဒီသားလေးကဆင်ခြင်မဲ့ဒီသမီးလေးကဆင်ခြင်မဲ့ဆိုရင်မမေစိတ်ဆင်းရဲစရာသူအကြောင်းသူလို့ဆိုအကြောင်းရှိရောဖေဖေကိုစိတ်ဆင်းရဲအောင်သူလို့ဆိုအကြောင်းရှိရောမိဘဆရာမကိုပြင်းမာစရာအကြောင်းလည်းသူရှိရောလို့လဲဘာဖြစ်လို့လဲဆိုဒီကလေးလေးကဒီသားဒီသမီးလေးကဘာနဲ့ပါကိုနားလဲလို့ဘာနဲ့ပါကိုနားလဲဘာနဲ့ပါကိုဆင်ခြင်နိုင်လို့ဘာနဲ့ပါကိုဆင်ခြင်နိုင်လို့ဘုရားကလူငယ်တွေတိတ်နားလဲစေသိပြီစဉ်းစားဒီကနေ့တစ်ခေတ်လူငယ်တွေတရားလေးဘာမှမသိချာကြတော့သူတို့မှလေဒိန်းကစားမယ်ဖိဘုတ်ကြည့်မယ်ဖွန်ကြောင်မယ်ဟမ်ဒါကကလေးကကလေးကတော့ဒိန်းကစားပြီးတော့မှဒါကတော့ဒိန်းကစားမယ်တော်တော်ဖိဘုတ်ကြည့်မယ်ဖွန်ကြောင်မယ်ပေါ့လူကြီးကကြတော့အဲ့လိုမဟုတ်ဘူးလူကြီးကကြတော့အဲ့ဒါဖိဘုတ်ကိုကြည့်တော့မှဘေးတိုင်ဘူးပြောဘေးကုန်အပေသွားဘေးတိုင်ဘူးပြောဘေးကုန်အပေသွားအဲ့တော့မတ်တွေကိုလိုက်ကြည့်လိုက်ဆဲတဲ့မတ်တွေဆိုတဲ့မတ်တွေဝေဘာနဲ့မတ်တွေတက်ကြိုက်တဲ့မတ်တွေပြမတဲ့မတ်တွေဒါတွေကြည့်ပဲမြန်မာနိုင်ငံဘယ်ချင်းကြည့်လိုက်ကြည့်လိုက်ဖြစ်ပုံမှာဒါတွေကြည့်ကြည့်နေတော့အော်ဒုနိုင်ငံလည်းမိဟုံတောက်နေတာပဲဒါတွေကပြန်ပြီးတော့ဒုနိုင်ငံကိုအကျိုးပေးနေတာပဲဒီစိတ်နေစိတ်ဓာတ်တွေကအကျိုးပြီးတော့စီးပွားရေးလည်းကြက်နိုင်ငံရေးလည်းကြက်လူမှုရေးကလည်းကြက်ပညာရေးလည်းကြက်ကျန်းမာရေးလည်းကြက်အကုန်လုံးအကြက်တက်နေတဲ့ဒီကုန်ရင်ဆိုင်နေရတာပဲရင်ဆိုင်ရမှာပေါ့ကိုယ်စီရတာကိုယ်ကာယကံကိုယ်ထံပြန်ကိုယ်ဝစီကံကိုယ်ထံပြန်ကိုယ်မနောကံကိုယ်ထံပြန်တဲ့ဘာမှလုံးတတ်နိုင်တော့ဘာကြောင့်လဲဆိုတော့လောကကြီးမှာပျက်စီးဖို့အချိန်တန်လာရင်လူတွေဟာမိုက်ရိုင်းတာကိုအာဇာနည်လို့ထင်တတ်ကြတယ်ရှင်းပါရှင်းပါကောတလကိန်း16ချက်ချက်မှာလူမိုက်တွေလက်တိလက်မောင်းတမ်းပြီးပြောတာကိုပဲအေးအောက်ကပညာရှင်တွေကအဟုတ်တယ်လို့လက်ကုပ်တော်ကတည်ကြတယ်အဲ့ဒီလိုပွဲမျိုးကိုအောက်ပါတောင်းနေလို့အဟုတ်ကြီးလို့ထင်တတ်ကြတယ်ဒါကောတလကိန်း16ချက်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကလွန်ခဲ့တဲ့နှစ်ပေါင်း2600ကျော်လေကဟောကြားပြီးတာဖြစ်နေပါတယ်ဟုတ်ပါလားဟုတ်ပါဘူးအဲ့ဒါဘာကြောင့်တဦးနဲ့တစ်ခက်နဲ့တစ်ခက်တရားနဲ့တရားတဦးစုနဲ့တဦးစုအဲ့ဒီတင်ဝိပန်ပုခတ်တိုက်ခိုက်လို့နေတဲ့အချိန်ကုန်နေကြတာလို့မြင်ပြီးတော့ဘာနဲ့ဘာကိုမစင်ချင်နိုင်ဘူး။ရပါတယ်လို့မစင်ချင်နိုင်ဘူး။
ဒီအချောတမကြောင့်အချိုတမပဲလူများစိတ်ချင်းသူ့ကိုအဖြစ်တင်စရာမလိုဘူးကိုယ့်ကိုကိုယ်လည်းအဖြစ်တင်စရာမလိုပါဘူးအဲ့တော့အချောတမကြောင့်အချိုတမဖြစ်တယ်လို့မသိတော့ကင်မိမိတို့ဘာမှဥဒါကိုအဖြစ်တင်လိုက်တော့ကင်ကိုအဖြစ်တင်တော့ဗာဒိတိတာတာဒိတိကသူတစ်ပါးကိုကြည့်ဝေဘာကောကဖြစ်တင်နေကြတော့ဟုတ်စီတာဒိတိကင်ကဘာနဲ့ပါလို့မစင်တင်နိုင်ဘူးအချောတမကြောင့်အချိုတမဖြစ်တာပဲဒါကြောင့်ဇတိတိတတိတံပါကတူသောအကျိုးကိုပေးကြတာကံကိုအကျိုးပေးလို့မှာပါပါတယ်လေကံကိုအကျိုးပေးအဲ့တော့ဒီလောက်ဒုက္ခဒုက္ခဟဲ့လားဒီလောက်အကျက်အတဲမျိုးကတော့ငါတို့ဒီဘဝနောက်ဆုံးနေဒါပစ္စည်းမဘဝကနောက်တက်ဒီလိုနိုင်ငံကြီးအကျက်အတဲဒီလိုလူမှုကြီးအကျက်အတဲဒီလိုစီးပွားရေးအကျက်အတဲဒီလိုလောကဓာတ်အကျက်အတဲအားလုံးကနေလွတ်မြောက်ခြင်းနဲ့ဆိုရင်အကြောင်းအကျိုးကိုစင်ကြင်ပြီးဟေ့ခန္ဓာပေါ်ဘာရောက်မှာတော့ဓမ္မတပံတို့ကိုအကျက်တဲ့လောကကလွတ်မြောက်ဖို့ဘယ်ဟာမှမရှိတော့ဘူးလို့ဆုံးဖြတ်ပါရှင်းလားဒီလိုအကျက်အတဲနဲ့ဒီလိုဒုက္ခမျိုးကဒီတဘဝနဲ့တွေ့တယ်လို့မတင်နဲ့ခန္ဓာရတဲ့ဘဝနဲ့တွေ့တာမှန်တာပါရလေခန္ဓာရတဲ့ဘဝနဲ့တွေ့ခန္ဓာမှန်ရင်ဘာသစ္စာဘဝသစ္စာအဲ့ဒီရှိရှိနေပဲခန္ဓာမှန်ရင်ဘာသစ္စာဘဝသစ္စာအဲဒီဒုက္ခဒုက္ခဒုက္ခနာရမှာဒီလိုအကျက်တဲ့တွေ့လို့မတင်နဲ့နော်သူ့ဘဝနဲ့ဘယ်ဘဝဘယ်ခန္ဓာရရဒီလိုအကျက်တဲ့အနေနဲ့ရှင်ဆိုင်နေရမယ်ဆိုတာဆုံးဖြတ်ချက်ချပါရှင်းမလားဒါမျိုးရှိနေကြရမှာဒုက္ခသူတော်ဘာပြုလို့မမီရတာလားငါဒီယုံနေဘူးကွာဗာဒိတိရောဩစေတာဒိဋ္ဌိဒါမျိုးရှိနေကြရမှာဒုက္ခသူတော်မမီသူဘာနှုတ်သာပေါင်းပြုလို့ရတာလားငါဒီယုံမယုံဘူးတဲ့မမီသူတော်ဘာနှုတ်သာပေါင်းပြုတယ်ဆိုတာအမရာဝိက္ခိပါဒိတိတတရဒိဋ္ဌိနဲ့ဩစေတာဒိဋ္ဌိကိုရောကြည့်ပြီးတော့နေလိုက်အဲ့ကိုကိုကိုလည်းအဖြစ်တယ်သူများကိုလည်းအဖြစ်တယ်ကိုကိုလည်းဝေဘာပုဂ္ဂိုလ်သူများကိုလည်းဝေဘာပုဂ္ဂိုလ်အဲ့ဒါတတရာဥစ္စရာတတရာဥစ္စရာနဲ့ယံဒီပြုတော့ဝုံနိုင်ကျဲတော့မှပူလောင်မှုတွေနဲ့ဒီအချိန်ကုန်တာသူတော်ကောင်းနဲ့ရင်ဘာနဲ့ပါကုန်မစင်ချင်လို့ကျားလို့စီးပါဗျာအာတိတ်တိတ်ရေးကြည့်တာဒီကြောင့်ပြည့်တဲ့ဉာဏ်ကလေးကဒီဉာဏ်လေးစင်ချင်တိုင်းစင်ချင်တိုင်းရောက်လို့ကိုကိုအဖြစ်တင်မဲ့တသရဒိဋ္ဌိလည်းစင်ကြဲပါလေသူများကိုဝေမံပုတ်ခတ်မဲ့ဥစ္စေတာဒိဋ္ဌိလည်းစင်ကြဲပါပဲမိမိတို့ကနုဒ္ဒကိုနေစက်မဲ့အမရဝိတိပါဒိဋ္ဌိလည်းစင်ကြဲပါပဲဘာနဲ့ပါကိုစင်ကြဲလို့ကျားမေလို့စင်ကြဲပေါ်လာတယ်ပေါ်လာတယ်ဘယ်လိုစင်ကြဲလိုက်မလဲကျားမေလို့အခက်အခဲနဲ့တွေ့တိုင်းတွေ့တိုင်းဘယ်လိုစင်ကြဲမလဲကျားမေလို့အကြောင်းကျုပ်တို့စင်ကြဲပြီးတည်ငြိမ်အေးချမ်းတဲ့နှလုံးသားနဲ့ကိုဆောင်ရွက်စရာရှိတဲ့ကိစ္စကိုဆောင်ရွက်ကိုရှင်းလင်းစရာရှိတဲ့လောကီကိစ္စကိုရှင်းလင်းကိုပြောစရာရှိတဲ့လောကီကိစ္စကိုပြောအရင်ဆုံးကိုဝိညာဉ်မှာပူလာမဲ့သူများပေါ်မှာတန်တရားကိုပြင်မမဲ့ဥစေတာဒိဋ္ဌိနဲ့မိမိကိုယ်ကိုမိမိတန်တရားကိုပြင်မမဲ့တတ္တရာဒိဋ္ဌိမိမိတို့ဘာနှုတ်သားကိုအစိုးမြင်ဝါဒရှိနေတဲ့အမရာဝိက္ခိပါဒိဋ္ဌိမှန်တာလောကကြီးမှာအရာရာအလုံးကဓမ္မဒိဋ္ဌာကြကြပြောမယ်လို့ဝိနည်းမှာဒီဒိဋ္ဌိရဲ့တတိဘာရတတိဒိဋ္ဌိရဲ့တတိဒီဒိဋ္ဌိကလည်းဘာနဲ့ပါဘူးနားမလဲလို့အကြောင်းကလည်းပုဂ္ဂိုလ်တ္တလားဓမ္မသူအကျိုးကလည်းပုဂ္ဂိုလ်တ္တလားဓမ္မဒီကတော့အကြောင်းဓမ္မကြောင့်ဘာပေါ်ရလဲအဲ့ဒါဒီနားမလဲဒိဋ္ဌိဒီတိုင်းကြီးမလာဘူးလားပြည့်ပြည့်တဲ့အခါကျတော့ဘုရားဒါပေမဲ့ရှင်ဘုရားမှာဒုက္ခအလိုလိုဖြစ်တာလားအလိုလိုဖြစ်တယ်လို့ငါဘုရားဒီယုမလိုပါဘူးဒုက္ခအလိုလိုဖြစ်တယ်လို့တွားယူလိုက်ရင်အဲ့ဒီဒုက္ခဒိဋ္ဌိဖြစ်တော့မှာပေါ့ရှင်းအောင်ရှင်းလားဒါနဲ့အခုလိုရောက်လို့ဘယ်လိုဒုက္ခရောက်လို့အလိုလိုလားအကြောင်းကျိုးလားတိတ်ကြောက်ချင်ရငါးပါးကြောင်းပစ္စုပန်အကျိုးချင်ရငါးပါးတကပစ္စုပန်မှာဘုရားရှိမှဒီကိုယ်ကမလေးပွားတယ်ပြန်ပြီးတော့ဒုပြေနံနေဟိုတောင်းနေတော့ရှောက်တောင်းနေရင်အဲ့ဒါပစ္စုပန်အကြောင်းချင်းရဘယ်နှပါဘာသာတိုင်းတည်းစီဝိုင်းနိုင်ငံရေးလူမှုရေးဆိုတာလည်းပဲပစ္စုပန်အကြောင်းချင်းရဘာသာကိုဘုရားရှိမှတောင်းရင်ကုသိုလ်ကောင်းဖို့ပြုတော့ဘုရားတကဘုရားမှစတ္တကအကြောင်းမှအေးယဟန်တကယဟန်မှလို့အမိကပြီးတော့ဘုရားရှိမှတကောကောကမလေးပွားနေတဲ့ဂျိုပြေနတ်ပြေနဲ့တန်းပွဲကြီးလမ်းကြီးတွေပြေးပြီးတော့မှဟိုတောင်းဒီတောင်းတောင်းနေတာလေအေးဘုရားရှင်မှာဘာသစ္စာပွားဘုရားရှင်
မုဒိယသစ္စာဘွားတော့ကဲ့ချင်းရနဲ့ပြောရင်ပစ္စုပန်အကြောင်းချင်းရမှာပါဘုရားတော်ပါလားပစ္စုပန်အကြောင်းချင်းရဆိုတာပုဂ္ဂိုလ်တရလားဓမ္မအမှန်ပါဘုရားဈာန်ကဓမ္မလားဆေးရကဓမ္မလားဆေးရပါဘုရားဒီမသစ္စာလည်းဘုရားအဲ့ဒါမုဒိယသစ္စာဆေးရကဓမ္မလေးဘွားရင်ဒီအနာတ္တမှာဆင်းရဲကြူပါတ္တစ္ဆာပြန်ရဒုက္ခတ္တစ္ဆာပြန်ရမှာပေါ့ရှင်းလို့ရှင်းရလားအားလို့တော့ပါလေလားမေတ္တာတော့ဆင်းရဲကြောင်ဆင်းရဲကြူဆင်းရဲကြောင်ဆင်းရဲကြူအော်ဆင်းရဲကြောင်ဓမ္မကြောင်ဆင်းရဲကြူဓမ္မကိုသိနေတာပါလားလို့အကြောင်းအကျိုးပေါ်ဉာဏ်ရှင်တော့ကိုယ့်ကိုယ်ကိုလည်းအပြစ်မတင်သူတစ်ပါးကိုလည်းအပြစ်မတင်မိမိတစ်ပါးကိုလည်းအပြစ်မတင်မယ်အာအလိုလိုဖြစ်တယ်ဆိုတော့ဒီအယူကလာပါအောင်မလားဟုတ်အာဟိဒုက္ခဒိဋ္ဌိစင်နေရှင်းလားဘာနဲ့ပါဘုံနားလဲရပါဘူးဘုရားရုပ်ပြဒီတရားလေးနားရုံနားလို့နားတယ်နားတယ်ဘုံဟုတ်ဘူးတော့အဓိကသင်ပြတာကလောကဓာတ်နဲ့တွေ့တိုင်းတွေ့တိုင်းစင်ကြင်ဖို့ပါလောကဓာတ်နဲ့တွေ့တိုင်းတွေ့တိုင်းပါတော့စင်ကြင်ဖို့ပါဉာဏ်စဉ်ဆိုတာကတရားနာရင်နဲ့ရတာမဟုတ်ဘူးဆရာကရော့အင့်လို့ပေးလိုက်လို့ရတာမဟုတ်ဘူးဒါပေမဲ့ဉာဏ်စဉ်ဟာဘယ်အချိန်ရတာလဲခင်ဗျာလို့မေးရင်စင်ကျင်တဲ့အချိန်ရတာဘယ်အချိန်ဘယ်အချိန်ရတာလဲစင်ကျင်ရတာအဲ့လိုတော့ပါရဲ့လားဒါပေမဲ့ရှင်ကြီးကတော့ဒုက္ခမရှိဘူးလားဟာမင်းရှိတာပေါ့ကွာဒုက္ခမရှိလားရှိတာရှိတာပေါ့ဒုက္ခရှိတာပေါ့ပတ်တော့ဟောဒုက္ခဆိုတာဘုသူ့ကိုပြောတာခန္ဓာကိုပြောတာအဲ့ဒုက္ခဆိုတာဘုသူ့ကိုပြောတာလေဟုတ်တယ်ဒုက္ခဆိုတာခန္ဓာကိုပြောတာဒါပေမဲ့ဥဒယတရားနာမည်နာဘာတွေ ਨੇ ခန္ဓာတွေ ਨੇ အဲ့ဒီဥဒ္ဒတ္တဝါတွေကဘာ ਨੇ ခန္ဓာတွေ ਨੇ ခန္ဓာ ਨੇ သိသိစေချင်တာပဲအလုံးကိုသိစေချင်တယ်တရားတိုင်းကိုသိစေချင်တယ်တဏ္ဍာန်ကလည်းမသိသိခြင်းနဲ့ဘာသာလူမျိုးမခွဲခြားတဲ့အားလုံးကိုသိသိခြင်းနဲ့ဘာဖြစ်လို့လဲငင်းချမ်းစေခြင်းလာပါပြီ။မှန်ပါပါဘုရား။ဟမ်။ကြောင်ကြအစ်တီပြောချဝေဘာကပုတ်ခတ်ချတိုက်ခိုက်ချနဲ့တိုက်ပြီလည်းပုံပုံညံ့ညံ့ကိုကြည့်တော့မှာပါ။တိုက်ပြီလည်းပြက်ကမှန်တော့ကြည့်တော့မှာပါ။ဟမ်။ဝေဘာရင်ပုတ်ခတ်ရင်တိုက်ခိုက်ရင်အမလီကြောက်ဆက်ကောင်းလိုက်တာ။အေးဒါကလည်းမပွဲလို့ဇက်တော်လေးများရှိတယ်နော်။မဟာမရဒဇမ္မာလို့ပြန်ကြည့်လိုက်ရင်နောက်ပြီးတော့ခါကြတော့ဘုရားခန္တီဝါဒီယတိဘုရားအလောင်းတော်ပါလေကလပုတ်မင်းဟာအတွေးတော်ကိုမိုင်းရင်တော့မှာခန္တီဝါဒီယတိတို့ဘုရားအလောင်းကိုလေအမြင်နေမှအချိန်လွဲပြီးတော့မှာအဲ့ဒါသူ့ရဲ့မောင်မမိတ္တတွေကိုမစင်နေဆောက်ခံနေတော့အဲ့ဒီမစင်တုတ်တဲ့ဒုက္ခတွေကသူ့တော်ကောင်းကိုပြစ်တာအဲ့ဒီတို့ဘုရားအလောင်းခန္တီဝါဒီမသိဘူး။ဟာလက်တိနဲ့တို့ဣကံရိုက်နဲ့ဣကံစားရဲတို့ဘုရားအလောင်းခန္တီဝါဒီမသိ။ခန္တီပရမန်ခန္တီပါဠိဖြစ်ခြင်းစဉ်ကာလကပေါ့။အမျိုးမျိုးပြန်ပါအမျိုးမျိုးဆောပါ။အိုးဒီကံစစ်တူကြီးဆိုတာတော့မြတ်ကြောက်လိုက်တာကြောက်လိုက်ဥယျာဉ်မှုခင်ဗျာဘယ်နေရာမှာမဖြစ်ရှင်မြင်မုန်းမှုနဲ့လေပြမခြင်းနဲ့ပြမစော်ကားခြင်းနဲ့စော်ပါလိုက်တာအကြောင်းကျူနားမလဲတော့မပြမတဲ့နာကိုပြမမစော်ကားတဲ့နာကိုစော်ကားအမှားကိုအမှန်ကိုအမှန်ကိုအမှားလို့ပြောအကြောင်းကျူအကောင်းဆုံးကိုမတုံ့တတ်တတ်တော့ကြောက်စရာကောင်းအဲ့ဒါတိတိဝေဘာပုက္ခစစ်တကြီးကတောင်းမှန်စားတယ်။ရှင်မင်းကသူလွတ်ချင်တာသူစိတ်ရှိလက်ရှိပြမစော်ပါမယ်မှာသူထွက်သွားတာ။မောင်မမိတ်တန်တဲ့ကောင်စိတ်ကိုမကောင်းရှင်မင်းခိုင်းရတာကိုခလို့ကညာဝန်တန်းဆိုတော့လွတ်လိုက်ရတာ။စိတ်ကိုမကောင်းညာဒါမှကံရကုန်ရောက်ဘူးအခုတို့နိုင်တယ်ဒီတိုင်းပါပြပေါ်မှာကြည့်ရပုံချောက်တာကြာတော့ကြည့်တယ်တနာနဲ့တနာတအားကနာတယ်ဝိပညာပုခါကြတိုက်ခါကြပြမသားဒီလူတွေဘာလို့တရားမနာကြတာလဲဘာလို့စင်ကြံတို့တရားတွေတော့ဘယ်လိုကြတာလဲ
ဘုရားအောင်လို့ဆုံးအကြောင်းလို့ဖြစ်ချိန်တန်ဖြစ်ပြည့်ချိန်တန်ဒါလည်းဓမ္မလို့ဒီအကြောင်းဓမ္မကဘာဖြစ်လဲအကြောင်းဓမ္မကအကျိုးဓမ္မဖြစ်တာဓမ္မတော်ဝင်ကဖြစ်ရင်တွေ့လို့ဘာများတတ်နိုင်ပါလဲလေဟမ်မေတ္တာထားရင်တွေ့ပြီဘာမှဘုရားလို့မတတ်နိုင်ဒါကြောင့်မလို့မကောင်းဘူးထိကောင်းဘူးထိနေရမဲ့ဘဝလေးကရုပ်ရည်ဘုံတွေအားမကြိုက်ပါဘူး။ဟုတ်လားနော်။နောက်ထပ်ဒီလိုအကျက်တဲ့လောကကြီးလေ။ဒီလိုဒုက္ခမျိုးမျိုးရောက်မဲ့လောကကြီးလေ။ပြန်လို့ရအောင်။ဟေ့ဒီဘဝဒုက္ခကဒါနောက်ဆုံးဘဝလေး။ဆုံးရချက်ချပြီးတော့ခန္ဓာပေါ်ဘာရောက်လို့မရောက်ဘူး။ဒါလိုလောကနဲ့တွေ့တွေ့ဒါလည်းဝိပန်တက်ခဲ့။အမိကဝိပန်ပတ်တက်ခဲ့တာ။လေသားမောင်မောင်ကဝိပန်တက်ခဲ့တာလေ။ကိုကုတ်ကိုလည်းပြည့်တယ်ဝိပန်တာမျိုးทำไม่รู้จักบ้างเลยเนาะบะลุลောกะเนี่ยตุ้ยติบะลุสุญญะไล่จ้าจ้าบะลุสุญญะไล่จ้าอยู่ครับโหมาจีคาเรมสินจินไหนเนาะปิมาสอดาไล่ฮะถ้าจังตะคาดิจะไล่ขึ้นบ่มากูปิมาสอดาไล่แกเจ้ามาตีละตมาลีปัญญานี่ปิสุญญะดูปัญญาชื่อยันปัญญาที่ตัวเราก็มีปาไว้ก็เนี่ยรู้จักบะตูว่าตีละตมาลีปัญญานี่ปิสุญญะเราก็ไม่รู้หรอกကျုပ်ယောဂီတို့ဘုံတို့ရဲ့တဏ္ဍပုဒ္ဓဇဉ်ရဲ့အသိပညာလေးနဲ့ဘယ်လိုလိုထွန်းပေါက်လို့သိနိုင်ပါမလဲသိနိုင်ပါလားဒါကြောင့်သူများမိုက်ရိုင်းနဲ့ကိုယ်လည်းမမိုက်ရင်ပြပါဘူးဒေလီစားစားပဲတောင်းမနဲ့ဘယ်လိုပဲတို့ရစီတော့ပုံလားနော်တရားတွေလည်းနားလိုက်တာတရားတွေလည်းထိုင်လိုက်တာတရားစတဲ့ဝင်လိုက်ဒါနတွေလည်းလုပ်လိုက်တာသီလတွေလည်းစောက်တယ်လည်းတမထတွေလည်းကွာလိုက်တာဘုရားဘာသာ70ရာခိုင်နှုန်းရှိတဲ့နိုင်ငံနဲ့ကွာကြည့်ပြပုံမှာကြောက်ရအောင်ကောင်းတယ်တော်တော့တိုက်ခိုက်နေတာလာဦးမယ်သူတို့ရဲ့နောက်တစ်ဆဲမှာစုံမှာတိုက်ခဲ့မှာပြစ်ပါချင်မှာလာဦးမှာသူတိုက်ပြီးမိဟုံးဟုံးတက်ချာသူပဲကိုပဲသူလူကိုလူဒါကြောင့်မျက်စောင်ရရလေအနာဂတ်ဘိန်းငါပါကျေးဇူးရှင်မဟုတ်ဆိုတော့ရရခေါ်တယ်ဒါကြောင့်ဦးလာဘူးခင်ဗျားတို့ဒီချိန်ခင်ဗျားတို့ခန္ဓာဉာဏ်ရောအလုပ်ကိုပိုင်ပိုင်နိုင်နိုင်ခင်ဗျားတို့မလုပ်နိုင်တာခင်ဗျားတို့အနာဂတ်ဘေးကိုတန်တတောင်းတာလေတူတူပဲအနာဂတ်ဘေးတွေ့ဖို့ခင်ဗျားတို့စောင့်နေတယ်တူတူပဲအနာဂတ်ဘေးငါပါအဲ့အနာဂတ်ဘေးငါပါကတော့တိအိုဘေးနှစ်နာဘေးတုတ်အငတ်ဘေးလေလူတင်းပွဲတဲ့ဘေးဘုရားမြတ်ရဲ့ဘေးဟုတ်လားစလုံးညရဘယ်လိုပဲတက်တာတကယ်ကြည့်လိုက်လူတင်းခွဲတဲ့ဘေးပဲနောက်ဆုံးတန်ဃာတင်းခွဲတဲ့ဘေးဒီကနေ့မြန်မာနိုင်ငံမှာခံစားနေရတာဟုတ်လားဘုရားဝင်ကတိကျန်တာဘာမှအထွေလေးကားလေးရှောက်ဖို့ပေါ်ပြီးတော့ရှောက်ပြောနေတယ်ဟမ်အနာဂတ်ဘေးကတော့ပါဒီချိန်ခန္ဓာနဲ့အလုံးလုံးပြည့်ပြည့်နဲ့ဒီခန္ဓာရပြိုးလာမှာကအိုးလာပူပေးပေါ်မလွဲမနေတွေ့ရမှာကနာပေးပေါ်နောက်ဆုံးကြတာမှတ်တယ်အငတ်ပေးပေါ်စီဝိုင်းကြီးကြက်လာပြီရှားပွားခက်ကုန်ပြီဟုတ်ဝင်လားတိတ်နာစရာကောင်းလားဒုရီယာကိုကိုကိုလည်းတနာခံမှုတည်ကိုကိုကိုလည်းတမုထားခံမှုတည်ကိုကိုလည်းမြင့်ညာခံမှုတည်တော့တရားတွေတော့ဘာလို့အဲ့လိုမဲ့နေကြတာလဲဖရာတော်ဒေသနာတွေလည်းရှိပါရဲ့ဆိုတဲ့ဆရာတော်ကမားကောင်းတွေလည်းအတီးတီးဒီလောက်ဟောပါရဲ့တဲ့နဲ့ဒါလည်းပျက်စီးဖို့အချိန်တန်လာလို့ဒီလိုဖြစ်တာပဲပျက်စီးမဲ့အရေးကိုကောင်းတဲ့အချိန်တော့အုပ်အော်တောင်းနေဖြစ်နေကြတာပဲတကယ်ညံပါပါမှပြေးကြလို့ပါဟုတ်တယ်ချင်းတော့ငါးပါးကောင်းသူပါကောင်းဆိုတော့မှလက်တိလက်မောင်းတန်းပြီးအော်နေတာအမှန်တော့လူတင်းခွဲတဲ့ဒေမာပဲပါတယ်လူတင်းခွဲတဲ့ဒေမာသူတကငါတကသူဘကမှန်ငါဘကမှန်နဲ့နောက်ဆုံးတန်ကတင်းခွဲတဲ့ဒေမာပဲနောက်ဆုံးအာလောဒုက္ခမြင်တဲ့ကိုတပြုံကြီးရောက်ရှိပါကြတာဘာနဲ့ပါကိုမစီရနဲ့ဘုရားကိုမြင်ရပါတယ်တိတ်နာတဲ့စိတ်နဲ့တိတ်တိတ်စိတ်တိတ်တဲ့အဲ့ဒါလေးခါရဲခံဒီဝါရီလေးစမှာတော့ကြည့်လိုက်။နောက်ဆုံးကြတယ်ခင်ဗျာ။ဒီအကုသို့ကံကြီးကတဏ္ဍာန်လုံးဖြစ်သွားတဲ့အခါကျတော့
ปฐมาคันนี้ว่าเรียนนี่ก็เราตีขันนะพอตุลอบางนี่ก็เราไปปิดนี่นะเนี่ยลงมาปิดจองจูพอถ้าจองมาจองจูมาปิดตาไปดิไม่สอดแล้วอะล้อมเลยตีขันชาเลยละปีเนี่ยถูกจองเนี่ยกันตรงเนี่ยยะสุรินเนี่ยถุยมาสินตกแต่ทุกข์เนี่ยความอยู่จะอะล้อมเลยสิตุจิขะเนี่ยข้าวมันพอดีกูได้ทุนเงินมาทุนเลยมาเสียงตกแต่ตกวสิกันเนี่ยเพื่อพวกมันต้องจันทร์มาจ้าโอ้ยนะยังต่างอะไรเสียได้เลยจ้าเล็กรูปยูอันนั้นพวกเลยบ้ามาเล็กรูปยูหรอโอ้ยนะไอ้เจ้าดูดูความมันบ้าสิมันบ้าทำไมกูร้องมาเปล่าวะอาชีพอาตาเลยฮัลโหลฮัลโหลเอลี่อาชีพนี้ก็อาคงยังอาตาเลยฮึข้องเสียงมันมันตัดมันจะล็อกอีข้องเสียงใจได้ยังไงเราสู้ถูกติงกว่าเด็กปีอังกัดปีสิวายเจ็ดเด็กปีลุงยี่เจ็ดเด็กปีอาจจะปีนี้จะโกงสิ่งใส่อาตาใช่ไหมใช่ไหมอะไรสันนิษฐานที่ตั้งปากกันแต่ตัวเราเขาไม่ยากกว่าเขามาตัวเราเต้สูงเลยมาแต่ไม่ได้สูงเลยมาแต่พยายามคนในอินเดียในงานเรามาเอากว่าบ้านเราดีคนไหนพยายามคนในเมียนมาตัวเราการมาในงานเราเจียนดีละฮะตั้งงานยันนาเรียเจสุพายเจสุชื่อมาชื่อมาเอออะไรอยากตัวเราเขาดีเจสุจ้าตัวเราที่ที่เดียร์ในงานจะมาตั้งคนยาตัวตัวดีเลยအတိမဟုတ်ဘူးရှင်အမခန္ဒီဝါရဇာနာအကျိုးပေးပြီဆိုတဲ့ကံပထမကောင်းနေတာကောင်းနေတာရှရဏမုဏ္ဏဝါချကြောင့်ရဲ့နာမုဏ္ဏဝါချဥပကောက်လိုက်တဏ္ဍာရုပကောက်သူတို့စိတ်ကချင်တာတော့သူတို့ရဲ့ကလပုမင်းကြီးကခန္ဒီဝါရရဲ့တိတ်ကိုလူမိုက်ကြီးကိုပညာပြလိုက်လို့ဇရနာရှင်မုတ်ဝင်မို့ရပါလေလူမိုက်ကြီးခေါ်တာလူမိုက်ကိုပဲအားပေးပြီးတော့မှလက်ကပ်တော့ပါလေတည်ပြီးတော့မှပျော်ပျော်ကြီးဆင်သွားလို့ထွက်ပါတယ်ဇရနာမုတ်ရွာပြတဲ့ခါကျတော့ဂျင်နာမုတ်ရွာပြီးတဲ့အခါมีจิตนี่ดูดิอกုံลงเปลี่ยนไปดิไอ้จังมีจิตเนี่ยว่ะมีจิตแกโมนี่ว่ะไอ้มีจิตแกโมนี่ว่ะพี่เนี่ยอาการจะมาปยาหูโมนี่ว่ะชาปยาหูโมนี่ว่ะชาพี่เนี่ยอาการจะมาเปยโมนี่ก็ว่ะตําแหน่งในกองเจสิมาဒါကြောင့်သူငငယ်တော့မကြောက်တဲ့တဘာဝဘီအန်ဒရီတို့နိုင်ငံမှာကြာရတာတဘာဝတစ်တော်တွေကုန်လို့ပါဘာဖြစ်လို့ပါညာဖြစ်လို့ပါအဲ့ဒါကအပေါ်ရတာမညာဝီတော့အကြောင်းအရင်စစ်တော့အမြင့်ကြီးကနီးတော့အကြောင်းကလူသားတွေစာရိတ္တဖြစ်စီသွားတယ်ရှင်းလားကဘာပေါ်မှာကဘာဝမြေပေါ်မှာနေတဲ့လူသားတွေကကဘာဝတရားကြီးကိုစန့်ကျင်လို့သစ္စာထောက်လို့စာရိတ္တကိုပျက်စီးလို့ဒါတိလဝိမန္တကဇတ်မှာဘုရားရှင်ကိုလည်းကြည့်ဟောချမ်းလာတို့တော့ဘာသာမဲ့တွေကဒီစကားကိုလက်ခံလာဘုရားစကားတော့လက်မခံတာဘုရားစကားတော့လက်မခံတာကြီးဝေကြည်လက်ရှိပြဿနာတန်ခါတော်ဆရာတော်အရှင်မြတ်ကြီးဒီဘလိုတာကတဘာဝအာဂမယုတ်တိအကြောင်းကျွန်းစင်ချင်းလုံးတရားရှာရှိကြဖို့မေတ္တာတရားထားကြဖို့စရိတ္တတရားတွေမြမာကြဖို့သူတော်ကောင်းစိတ်ထားတွေမွေးကြဖို့ဘလောက်တိုက်တွန်းတိုက်တွန်းဖရာစကားတော်မှာစန့်ချင်မှာတော့ကျန်တဲ့ပုဂ္ဂိုလ်စကားကိုတွေးနေတယ်တော့လူရမောဟတိတ်ဖုံးလာသွားရင်ဘယ်ဟာမှအကြောင်းကျွန်းမစင်နေနိုင်ကြဘူး
อารมณ์ว่าบ่อยนะติดเจ้าเสียก่อนนะแล้วเจ้าแล้วล้อกันเนี่ยตึกติบลูซินเนี่ยมั้ยจ้าครับโอเคล่ะดิเนี่ยชีวิตก็มาทุกข์ไม่ใช่ล่ะชื่อเราก็กว่าแต่ในชีวิตก็มาทุกข์ไม่ติดกูล่ะโอ้เนี่ยงาทุกข์ติอยู่พระยาขึ้นได้ทุกข์ติอยู่บ่ได้หรอไม่ได้อาชีพเนี่ยทุกข์ติปုံนี่ก็ทํามาครับเอเมนงาทุกข์ติปုံไม่ติจริงไม่ญาติจํามางาท้องเบญจมาณาครับญาณเบญจมาณาครับกะนิมนัตก็တော့ไม่งาทุกข์ปลุกเฉยไม่ตันนี่ว่าแหละง่าเลยลุกเสียไกลเสียสงสารเสียนอกจะเฉยนี่มีโหชูญาติสิได้กล้วยไอ้จ๋าเมทุกข์งาเนี่ยทุกข์ติปုံโกไปไปไหนๆไม่งาเปียแม้เม้นโกไหนเนี่ยทุกข์ก็ไปไปไหนๆติแล้วทุกข์ลมยับแต่นิพพานยับอ๋อမင်းကိုယ်တိုင်လည်းကြိုးစားမြင်ပွားများအထုံနာကြိုးစားတော့ညက်ပြီးကြမှာစက်နာတော့ဝဲလို့ပြောပြီးတော့မှအဲ့ဒီမှာပဲရပ်တံလိုက်ပါဟဲ့လားနော်အဲဒုသရကလည်းညက်ပြီးကြမှာဒုက္ခ6မျိုးကိုဖယ်ပဲနေနေနားတော့ကဲကလေးတော့နိုင်စေသွားလို့တော်ကြအောင်ဆိုဗျာအလုံးကိုဉာဏ်မှချင်းစိတ်ချမ်းသာခြင်းတရားနှလုံးတွင်ကြည်လင်ကန့်ရှင်းခြင်းဖြင့်ပြည့်စုံကြလို့ရင်ဤဘဝဤခန္ဓာနှင့်အရိယာပုဂ္ဂိုလ်ပုဂ္ဂိုလ်မြတ်သူတော်ကောင်းရတနာအရိယာဖြစ်ခြင်း